ဂျိုးဘိုင်နဲ့သမ္မတရာထူးတွေအမေရိကန်နိုင်ငံရဲ့နိုင်ငံတကာအခင်းကျင်းအတွက်ဆိုးရွားလာကြောင်းဖလော်ရီဒါပြည်နယ်တွင်ဧပြီလ23ရက်နေ့ကကျင်းပတဲ့အမွေအနှစ်ဖောင်ဒေးရှင်းအခမ်းအနားမှာသမ္မတဟောင်းဒေါ်နယ်ထရန့်ကပြောကြားခဲ့ပါတယ်။အာဖဂန်နစ္စတန်မှအမေရိကန်တို့အလင်းများဆုတ်ခွာတွားခဲ့ခြင်းအားတရုတ်ရုရှားနဲ့အီရန်အပါအဝင်သူ့ရဲ့ရံဖတ်နိုင်ငံများကြားမှာဝါရှင်တန်ကိုအပြော့တွားစေခဲ့တယ်လို့ထရန့်ကယုံကြည်ထားပါတယ်။တရုတ်ကကျွန်တော်တို့ကိုမလေးစားတော့ဘူး။အီရန်ဆိုရင်ကျွန်တော်တို့ကိုမကြောက်တော့ဘူး။ယူကရိန်းကိုအပြင်းထန်ကျူးကျော်ပြီးတော့ကျွန်တော်တို့ခေါင်းဆောင်တွေဘလောက်ပြော့ညံ့နေဆိုတာရုရှားကပြတော့တယ်လို့ထရန့်ကပြောကြားခဲ့ပါတယ်။အဲဒီနောက်အဆိုပါအခင်းကြီးများကြောင့်အမေရိကန်ရဲ့တမိုင်းတွင်ယခုအခါအန္တရာယ်ရှိဆုံးကာလရောက်ရှိစေခဲ့ကြောင်းမှတ်ချက်ချခဲ့ပါတယ်။အာဖဂန်မှာအမေရိကန်တပ်များဆုတ်ခွာတွားခဲ့ပြီးတာလီဘန်တို့တနင်္ဂနွေလုံးသိမ်းပိုက်နိုင်ငံချင်းပေါ်မှာလည်းတမလောင်းထရန့်ကအပြစ်တင်ခဲ့ပါတယ်။ကျွန်တော်တို့စစ်သားတွေတေဆုံးခဲ့ရတဲ့အာဖဂန်နစ္စတန်မှာကျွန်တော်တို့နိုင်ငံအရှက်ရခဲ့ပါတယ်။အမေရိကန်တစားခံတွေစစ်ဘက်ဆိုင်ရာဆက်ဖစီကရိယာတွေကြံနေခဲ့ပါတယ်လို့သူကရှင်းပြပါတယ်။အာဖဂန်နစ္စတန်မှာအမေရိကန်တပ်များရုတ်သိမ်းရန်မိမိအစိုးရလက်ထက်စီစဉ်ခဲ့တော့လဲဂုံတိကရှေ့ဆွာပြန်ထွက်ခွာသွားရတာဖြစ်ကြောင်းသူကဆက်လက်ပြောကြားခဲ့ပါတယ်။တချိန်ကအာဖဂန်နစ္စတန်နိုင်ငံမြို့တော်ကဘူးရဲ့မြောက်ဘက်ရှိအမေရိကန်ရဲ့အကြီးဆုံးစစ်အခြေစိုက်စခန်းဖြစ်တဲ့ဘာဂရန်လေတက်စခန်းမှာအမေရိကန်ရဲ့ရက်တည်မှုကိုဆက်လက်ထားရှိရန်မူလကအစီအစဉ်ရှိခဲ့တယ်လို့ထရန့်ကထုတ်ပေါ်ပြောကြားခဲ့ပါတယ်။အဆိုပါစခန်းကိုတရုတ်တို့နျူကလ িয়ার လက်နက်ထုတ်လုပ်တဲ့နေရာနဲ့တနာရီပဲသွားရတဲ့ခီးအကွာဝေးမှာထားဖို့ဖြစ်ပါတယ်။အဲ့ဒီစခန်းဆောက်ဖို့ဒေါ်လာဘီလီယံနဲ့ချီပြီးနဲ့အကြကြီးအချိန်ယူခဲ့ရပါတယ်။အခုတော့ဘာဂရန်စကန်ကိုလည်းတရုတ်ကပိုင်သွားပြီးကျွန်တော်တို့လှုပ်ထားတာတွေအဆုံးသတ်တော့မယ်ထင်ပါတယ်လို့ထရန့်ကထပ်လောင်းပြောကြားခဲ့ပါတယ်။ဒါအပြင်မိမိအင်ဂျီလိုရင်ရှိနေအောင်ပြီးဆိုပါကယူကရိန်းကိုရုရှားတိုက်ခိုက်ဖို့ခွင့်ပြုမှာမဟုတ်ကြောင်းမိမိအစိုးရကရှိနေရင်ရုရှားနဲ့ယူကရိန်းတို့ယခုကဲ့သို့လုံမှာမဟုတ်ကြောင်းတိုက်ခိုက်နိုင်ကြတောင်မရှိကြောင်းထရန့်ကဝေဖန်ခဲ့ပါတယ်။ထရန့်အစိုးရတပ်တန်းတွင်မော်စကိုတီစစ်ရေးပဏိပက္ခအသစ်များကိုဖန်တီးပြီးပအဝင်ပတ်တက်ခိုက်မှုမရှိကြောင်းသမ္မတဟောင်းရင်ပြောကြားချက်ကို RD သတင်းဌာနကဖော်ပြထားခြင်းဖြစ်ပါတယ်I had to say that Kevin I'm sorry